ရှမ်းမြောက်မူဆယ်ကိုလည်းမြောက်ပိုင်းသုံးဘွဲ့ထပ်သိမ်းတော်မယ်။ရှမ်းမြောက်ရှိလာရှုမြို့ကိုအပိတိုင်သိမ်းပိုက်ပြီးတဲ့နောက်မှာတော့မူဆယ်မြို့ကိုလည်းမြောက်ပိုင်းညီနာမမိတ်သုံးဘွဲ့ကထပ်သိမ်းတော်မှာပါ။အခုလက်ရှိမှာမူဆယ်မြို့ကံပြည်သူတွေအနေနဲ့ကင်းနေမြို့မထိခိုက်စေအတွက်လက်နက်ချအလင်းဝင်ဖို့စစ်ကောင်စီတပ်တိုင်းမှုဗိုလ်ချုပ်စိုးလိုက်ကိုမြောက်ပိုင်းညီနာမမိတ်သုံ
။မြောက်ပိုင်းညီနာမမိတ်သုံးဘွဲ့ကမူဆက်ကိုထပ်မံတင်ယူတော့မှာဖြစ်တယ်လို့သတင်းတွေထွက်ပေါ်နေတာဖြစ်ပါတယ်။မူဆက်မျိုးကန်တဦးကမမိတ်ဘက်ကဖုံးဆက်ပြီးဖိအားပေးနေတယ်ဗျ။မြို့မကြီးကရဲအတွက်အလုပ်တင်တာလုပ်ပါပေါ့။တိုင်းမှုကိုတိုက်ရိုက်ဆက်ပြီးတော့ပြောတာပါလို့သတင်းမီဒီယာကိုပြောထားပါတယ်။နိုင်ငံတော်ဝန်ဆရာနာရှင်မြစ်ပြတ်ချင်းမုံရေးတစ်တုံညာနှစ်ကုန်စစ်စင်ရေးပထမလိုင်းနဲ့အခုဒုတိယလိုင်းတို့မှာတော့ရှမ်းပြည်နယ်မြောက်ပိုင်းရှိလာရှိုးမြို့၊ကုတ်ခိုင်မြို့၊တာမိုးညဲမြို့၊နန်းခမ်းမြို့၊နတ်ဖက်ကာမြို့၊တိန်းမီမြို့၊ကုန်းလုံမြို့၊ချင်းရွှေဟောင်မြို့၊လောက်ကိုင်းမြို့၊ကုန်းချမ်းမြို့၊နမ်ဆန်မြို့၊နမ်မတူမြို့၊မိုးမိတ်မြို့၊မိုးကိုးမြို့၊မော်ထိုင်းမြို့၊မိုင်းလုံမြို့၊မိုင်းငေါမြို့၊ပန်လုံမြို့၊ဖောင်ဆိုင်မြို့၊ပန်ဆိုင်မြို့နဲ့နောင်ချိုမြို့တို့ကိုမြောက်ပိုင်းညီနာမမိတ်သုံးဘွဲ့ကတင်ပိုက်ထားတာပါ။ရှမ်းမြောက်မှာညီနောင်သုံးဘွဲ့ထပ်သိမ်းဖို့ကမူဆယ်တီပေါ်နတ်လန်ပဲကြံတော့တယ်မူဆယ်ကတော့တရုတ်နဲ့နယ်စပ်မှုတေချာကင်တွင်နေပုံရတယ်။တိန်းတာကတိန်းမှာပဲလို့လဲစေးကက်ခက်တွေကပြောပါရည်။စက်ကောင်စီရဲ့လာရှုရမခကိုကိုကန့်တက်ကတင်းယူခဲ့ပြီးအဲဒီလာရှုတိုက်ပွဲပြင်းထန်နေတဲ့ပြီးခဲ့တဲ့ဇူလိုင်လအတွင်းကလည်းစက်ကောင်ဆောင်မေးအောင်လိုင်ကရမခတိုင်းမှုဗိုလ်ချုပ်စိုးတင်ကိုရာထူးကနေထုတ်ပယ်ပြီးမူဆယ်ခြေဆိုင်တပ်မ69တပ်မမှုဗိုလ်ချုပ်စိုးလိုင်ကိုအစားထုတ်ခန့်ထားခဲ့တာပါ။မူဆယ်မြို့တိုက်ပွဲနဲ့ပတ်သက်ပြီးမြောက်ပိုင်းညီနာမမိတ်သုံးဘွဲ့ကစက်ကောင်စီရဲ့တိုင်းမှုဗိုလ်ချုပ်စိုးလိုင်အနေနဲ့မှန်ကန်တဲ့ဆုံးဖြတ်ချက်ချပါဆိုပြီးတော့ပြောဆိုထားပါရည်။တဲ့ဘွဲတွေနီးကပ်လာလို့မန္တလေးမှာရှိတဲ့စစ်ကောင်စီတပ်တွေခံစစ်ပြင်းနေနိုင်ငံတော်ဝန်ကဆက်နာရှင်မြပြတ်ချင်းမုံရဲတဲ့ဘွဲတွေကမန္တလေးမြို့နဲ့နီးကပ်တဲ့နေရာတွေအထိရောက်လာတဲ့အတွက်စစ်ကောင်စီရဲ့စစ်အုပ်စုကမန္တလေးမြို့တွင်လုံခြုံရေးတင်းကျပ်တာ၊ရှောက်တခင်စစ်ဆေးဖမ်းဆီးတာတွေပြင်စစ်အုပ်စုနဲ့ပြူစောထီတွေဟာအရက်ဝင်းနဲ့ပါလူလူကြားတွေရောထွေပြီးအသွင်ယူလှုပ်ရှားကကြောက်လန့်တကြားခံစစ်ပြင်းနေတယ်လို့မန္တလေးမြို့ကံတွေကပြောပါတယ်အဲ့ဒါအပြင်စေုပ်စုဟာမန္တလေးကျုံမြောက်ဖက်နယ်တတိုင်းတွေပေါ်မှာလဲတဲအိတ်တွေအထက်တက်ဆင့်ကခန်းစစ်ပြင်ထားတယ်လို့မြို့တွင်အထက်မြင့်အစားအုပ်တွေမှာအထိုင်းတက်ဆွဲတာလုပ်နေတယ်လို့မန္တလေးမြို့ကံတွေကဆိုပါတယ်။နမ်းမြို့ရိုးပေါ်တဲအိတ်တွေဆင့်ရင်းပေကြီး73တုပ်ကိုအတန်ချက်ဆက်နဲ့နေစဉ်ဖွင့်နေတယ်လို့ဆိုပါတယ်။မြို့ကံသတင်းမီဒီယာတွေရဲ့ပြောဆိုချက်အရမန္တလေးမြို့ရဲတွေနာမကပသိကြီးမြို့ရဲနဲ့ရန်ကင်းတောင်ဘက်ကအင်အားတွေမှာလဲစေုပ်စုနဲ့ပြူစောထရီတွေဟာအရက်ဝင်းနဲ့အသွင်ယူလှုပ်ရှားတာစည်းဆိုင်တွေဖုန်းနဲ့ရောင်းချပြီးကင်းထောက်တာတွေလှုပ်ဆောင်နေတယ်လို့ဆိုပါတယ်။မန္တလေးမြို့မှာလည်းစစ်တပ်ကလက်တပ်မွေးထားတဲ့ပြူစောထီတွေနဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာစစ်တပ်3ကား10စီးခန့်နဲ့မြို့နယ်အလိုက်နေစဉ်ကင်းပတ်နေကြတယ်လို့မြို့ကံတွေကဆိုပါတယ်။မန္တလေးနန်းတွင်းကစစ်အုပ်စုမိသားစုဝင်တွေကိုတော့နေပြီးတော့ကြောက်စဲမိထီလာစတဲ့ဒေသတွေဘက်ကိုအခုရက်ပိုင်းအတွင်းပြောင်းရွှေ့ပို့ဆောင်ထားတယ်လို့မန္တလေးမြို့ကံတွေကပြောထားတယ်လို့မန္တလေးကိုတော်လိုင်းအားစုတွေထိုးစစ်ဆင်လာပါကရဲနဲ့ရဲမိသားစုတွေလည်းထွက်ပြေးဖို့ပြင်ဆင်နေကြတယ်လို့မြို့ကံတွေကဆိုပါတယ်။စေုပ်စုဟာမန္တလေးမြို့တွင်သာမကမန္တလေးမြို့ပြင်မှာလည်းလုံခြုံရေးတင်းကျပ်နေပြီးအဲဒီအကြောင်းပြကပြည်သူတွေကိုအတင်းအဓမ္မဖမ်းဆီးလူသစ်စုဆောင်းတာတွေလုပ်နေတယ်လို့မြို့ကံတွေကပြောပါရယ်အခုလက်ရှိမန္တလေးတိုင်းပြည်ဦးလွင်မြို့မှာလည်းတိုက်ပွဲတွေဖြစ်တော်မယ်ဆိုတဲ့သတင်းကြောင့်စေုပ်စုမိသားစုနဲ့မြို့ကံတချို့ပြောင်းရွှေ့နေကြပြီလို့လည်းဒေတာတွင်သတင်းတွေမှာဖော်ပြထားပါရယ်အမေရိကန်ဒေါ်လာဈေးထပ်မံမြင့်တက်ပြီးမြန်မာကျပ်ငွေတန်ဖိုးဆက်လက်ကျဆင်းနေပြည်တွင်းငွေကြေးဈေးကွက်အတွက်အမေရိကန်ဒေါ်လာဈေးဟာဒေါ်လာကိုမြန်မာကျပ်ငွေ 9,500 ကျပ်အထိရှိလာပြီးမြန်မာကျပ်ငွေတန်ဖိုးလည်းဇက်တိုက်ကျဆင်းနေတယ်လို့နိုင်ငံခြားငွေလဲလှယ်ရေးလုပ်ငန်းလုပ်ကိုင်နေသူတွေကပြောပါရယ်ပြီးခဲ့တဲ့ဇွန်လကုန်ပိုင်းကပြည်ပဈေးကွက်မှာအမေရိကန်ဒေါ်လာကို 4,500 ကျပ်ခန့်ရှိခဲ့ရာကနေတစ်လကျော်အတွင်းမှာကျပ်ငွေ 1,000 ကျော်အထိမြင့်တက်လာတာပါအဲ့ဒါအပြင်ငွေလဲလှယ်တဲ့ဈေးကွက်ထဲဒေါ်လာငွေလိုအပ်ချက်ရှိလာပြီးဖမ်းဆီးရေးယူမှုတွေကြောင့်အယောင်ငွေတွေလည်းရာရွယ်ဆိုင်သွားတဲ့အပြင်အခုလိုအမေရိကန်ဒေါ်လာငွေလဲလှယ်နှုန်းတွေမြင့်တက်လာတာလို့ဆိုပါရယ်ဒေါ်လာဈေးဇက်တိုက်မြင့်တက်နေပေမဲ့အယောင်ငွေပုံမှန်အခြေအနေဖြစ်နေတယ်လို့ကုန်သည်တချို့ကတော့ပြောပါရယ်ငွေကြေးဈေးကွက်ထဲအမေရိကန်ဒေါ်လာငွေလဲလှယ်နှုန်းတွေဇက်တိုက်မြင့်တက်လာသလိုအခောက်ရွှေဈေးနှုန်းတွေကလည်းမြင့်တက်လာပါရယ်အခုဆိုရင်အခောက်ရွှေတစ်ကျပ်သားကျပ်သိန်း80နားအထိရောက်လာပြီးကျပ်69,500အထိရှိလာတယ်လို့ရှင်းလင်းငန်းလုပ်ကိုင်နေသူတွေကပြောပါမြန်မာနိုင်ငံမှာ2021ခုနှစ်ဆရာနာမသိငင်ကအခောက်ရွှေတစ်ကျပ်သားကို73သိန်းကျော်သာရှိခဲ့ရာကနေအခုတော့အရင်ကထက်5%အထိမြင့်တက်နေတာဖြစ်တယ်လို့အနာမသိငင်ကအမေရိကန်ဒေါ်လာကို1300ကျပ်သာရှိခဲ့ပေမဲ့အခုချိန်မှာတော့4%ကျော်အထိမြင့်တက်နေပါတယ်တရားမဝင်နိုင်ငံခြားငွေလဲလုပ်ငန်းလုပ်ကိုင်သူတွေနဲ့ငွေလဲနှုန်းတွေကိုမတည်ငြိမ်အောင်လုပ်တယ်ဆိုတဲ့ဆွဆွဲချက်နဲ့လူ63ကိုရေးယူလိုက်တယ်လို့စက်ကောင်စီဘက်ကတော့ထုတ်ပြန်ထားပါတယ်ခင်ဗျာ